ကောင်းပြီဆိုတော့ဒါဆိုရင်နေသားတစ်ခုချင်းစီရဲ့အရှင်နေအချင်းအားဖြင့်ဆရာတို့ပြောကြည့်အောင်เนาะနေသားတစ်ခုချင်းစီမှာပြောကြည့်အောင်သို့တော်မပြောမိမှာမိတ်ဆွေတို့ကဘာနေသားလဲဆရာအောင်မှန်ပြီပါเนาะအထူးသဖြင့်1386ခုနှစ်ထဲမှာဆိုလူငယ်တွေဟာအရှင်ကြီးနဲ့ပတ်သက်လာတဲ့အခါကြာလို့ရှိရင်အရှင်ကြီးနဲ့ပတ်သက်လာရင်နည်းနည်းလေးသတိထားရမယ်အထူးသဖြင့်အလွယ်မလိုက်တင်ဘူးအထူးသဖြင့် main ကလေးတွေတော်တော်များများအရှိရေးနဲ့ပတ်သက်ရင်ယာယီဖူးစာတွေငွေနောက်ကြောင့်အရှိရေးဟာအယောင်အဝါတွေပြောင်းလဲသွားတာမျိုးတွေဖြစ်ရတတ်တယ်ဆိုလိုချင်တာကဗျာကားပါခြင်းပြီးတော့သွားမပါရင်နေဆိုတဲ့အတိုင်းမျိုးတွေဖြစ်တတ်တဲ့အတွက်အရှိရေးနဲ့ပတ်သက်လို့မေတ္တာကြီးနဲ့ပတ်သက်လာရင်နည်းနည်းလေးအားနည်းစေတယ်ဆိုလိုတာကအရှိရေးနဲ့ပတ်သက်ရင်လူငယ်တွေအထူးသဖြင့်ဟိုအရှိစင်မေတ္တာအစစ်တွေရှားပါတော်နှစ်ဖြစ်တယ်ထို့တူပဲဟိုဘယ်လိုပြောရမလဲဟိုအထူးသဖြင့်ပေါ့နော်ဆရာကပြောတာဟိုယာဓုလုပ်ငန်းကိုင်ကန်းနဲ့ပတ်သက်လာလို့ရှိရင်အပြောင်းလဲတွေမတေချာဘဲနဲ့တနေရာတစ်ခုအလုပ်တစ်ခုကိုလုပ်ဖို့အတွက်မတေချာဘဲနောက်တနေရာကိုထွက်ပြီးပြောင်းလုပ်တာမျိုးတွေကိုအတက်နိုင်ဆုံးဂရုစိုက်ရမယ်နိုင်ငံခြားခရီးသွားသူတွေအများမယ်ထို့တူပဲဟိုသွားတဲ့အခါကျရင်ပြည်ပခရီးသွားနိုင်ငံခြားပတ်စုဗီဇာလုပ်ငန်းအနေနဲ့သွားလို့ရှိရင်ကိုဟာဘာသာတရားတစ်ခုရဲ့ဟိုနိုင်ငံတစ်ခုရဲ့ဥပဒေ law စီရင်ထုံးဖွဲ့မှုကိုတေချာလိုက်နာတင်တော့နှစ်နဲ့လိုက်နာပြီးတော့ဆောင်ရွက်မှသာမိတ်ဆွေရဲ့တိုးတက်မှုတွေကောင်းမွန်မှုတွေအောင်မြင်မှုတွေရရှိလိမ့်မယ်ဆိုလိုတာကဗျာငါဗီဇာသက်တမ်းလေးတော့ passport လေးတော့ကုန်နေပါပြီအေးဆေးမှတိုးမယ်ဆိုပြီးအဲ့ဒီလိုမပေါ့ပါဘူးဆိုလိုတာကနော်ဟိုကိုယ့်ရဲ့ရပိုင်ခွင့်တွေအရေးကြီးတဲ့အပြောင်းလဲတွေအခွင့်အလမ်းတွေဆုံးရှုံးတတ်တယ်ပြီးတော့မကောင်းတဲ့အတတ်ပညာတွေဘာသာရေးဆိုင်ရာလောကီပညာရက်တွေနဲ့ပတ်သက်လာရင်အတတ်နိုင်ဆုံးဟိုဘာကိုဖြစ်ဖြစ်အယုံကြည်မလွန်ဖို့နဲ့အတတ်နိုင်ဆုံးဘာသာရေးဆိုင်ရာတွေဂရုစိုက်ရမယ်ပြီးတော့မကောင်းတဲ့အတတ်ပညာအတိုက်ခိုက်တွေကိုပို့မှုဂရုစိုက်တင့်တယ်အထူးသဖြင့်မိတ်ဆွေတို့ဟာငကူကအဆက်အဆက်ရှိတဲ့သူတွေဥပမာပေါ့တိုက်ဆွဲတွေတို့နော်ဒီလူငယ်တွေမှာဆိုရင်ပို့ပြီးဂရုစိုက်ရတာပေါ့ကိုတိုက်ကလာတဲ့သူတွေတို့တိုက်ဆွဲတွေတို့တန်းနှက်တို့အဆက်ရှိတဲ့သူတွေဟာအတက်နိုင်ဆိုအိမ်အောင်ပြုတ်မယ်ဆိုလိုတာမျိုးတွေရည်စားထားတယ်ဆိုရင်တော့မှသူတို့ရဲ့နှောက်ယှက်တိုက်ခိုက်မှုလေးတွေကြုံရတယ်သို့တော့အိမ်အောင်ရှင်တွေအနေနဲ့ကတော့ဘာတွေတည်ထားမှလဲဆိုတော့အိမ်အောင်ရှင်မိတ်ဆွေတွေကတော့အထူးသဖြင့်ကမကောင်းတဲ့အတိုက်ခိုက်တွေဟာကြောင့်နေရာထိုင်ခင်းလုပ်ငန်းကိုမကျင်းတတ်လို့တိုက်တာမျိုးတွေတည်ထားရမယ်နေကိုယ့်ရဲ့နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ဒီနေရာမှာနေရာကိုမကြည်လို့လို့မကျင်နှက်လို့တို့တိုက်ခိုက်တာမျိုးလေးတွေကြုံရတာမျိုးတို့တပုံနဲ့မီးထွင်းတာတို့ဓာတ်ရိုက်တာတို့လောကီပညာတွေကိုအတတ်နိုင်ဆုံးဂရုစိုက်ဆင်ခြင်ရမယ်မွေးနှစ်ခုနဲ့အမှန်အကန်တွေကိုပြောတာမျိုးတွေအတတ်နိုင်ဆုံးမလိုအပ်ဘဲမပြောတင်ဘူးပေါ့ဒါအပြင်အစိုးဘက်ကပြောမယ်ဆိုရင်တော့လူတွေဟာထင်ပေါ်မှုနောက်ကိုကြော်စောမှုနောက်ကို online social media platform တွေကနေကောင်းကောင်းအသုံးချပြီးတော့ negative ဆန်တဲ့အရှင်မျိုးတွေကိုအပြုလုပ်လာနိုင်တယ်အဲ့တော့တေချာတဲ့အနုပညာစစ်တွေအနုပညာရှင်တွေတကယ်တက်တည်နားလဲတဲ့သူတွေနည်းနည်းငုံရှိုးလာပြီးတော့အဲ Trump ဖြစ်တဲ့နောက်ကိုလိုက်လာတတ်တယ်အဲ့ဒါလေးတခုပြောယူဆရမယ်နော်ကောင်းပြီဆိုတော့နေသားတစ်ခုချင်းစီကိုဆရာတို့ပြောကြည့်အောင်အကြံ1386မှာဆရာတို့တနင်္ဂနွေကစပြောတာပေါ့ကဲမိတ်ဆွေပါနေသားလေးဒါကိုလို့ဆရာကဗီဒီယိုတပုတ်ချင်းစီတင်ပေးမယ်1986ခုနှစ်အတွင်းမှာဗာနေသားတွေအတွက်ဆိုတာကိုလို့ဆရာဗီဒီယိုတပုတ်ချင်းစီရိုက်ပြီးဆရာတင်ပေးမယ်သို့တော့ဒါကတော့ဆရာအကြမ်းအပြင်းဆရာအသုံးသက်ပြတာကောင်းပြီဒါဆိုရင်ဆရာတို့စလိုက်အောင်ဆရာတို့အထူးသဖြင့်ဒါလေးတွေကတော့ဆရာတို့ကနေသားနဲ့အများကြီးပြောရတာဆိုတဲ့အခါကျတော့ဟိုမိတ်ဆွေတဦးတယောက်တည်းကိုပြောတာတော့မဖြစ်နိုင်ဘူးအင်္ဂါတွေကလည်းအများကြီးရှိတာတနင်္ဂနွေတွေကလည်းအများကြီးဖြစ်တာဆိုတော့မိတ်ဆွေနေသားတွေဟာတနင်္ဂနွေဆိုကိုကတနင်္ဂနွေဆိုဩဒါလေးရတော့ဆရာကဒီချက်လေးတွေအရေးကြီးတဲ့ data main point လေးတွေပဲပြောတာဖြစ်တဲ့အတွက်ဩဒါလေးနဲ့ကြုံလာရင်ငါလေးရတော့ဒါလေးကိုသတိထားရမှာပေါ့ဒီလိုလေးတွေလုပ်မယ်ဆိုရင်တော့အားသာစီတာပေါ့ဒါလေးတွေကိုတော့ဒီစရိုက်လက္ခဏာလေးတွေကိုစင်ကြင်တင်တာပေါ့ဆိုတဲ့သဘောနဲ့ပဲဆရာကပြောပြပေးမှာဖြစ်တယ်အကြံပေါ့နော်အဲ့တော့ဥစ္စာပထမတနင်္ဂနွေ
ဆရာတို့ချောင်းရဲ့ရှစ်ဆက်၆ခုနှစ်ထဲမှာဆိုတနင်္ဂနွေသာသမီတွေဟာအတက်နိုင်ဆုံးကိုလုံးနေတဲ့အလုပ်ကိုရောင်ရဲကျင်နာမှုရှိအောင်ကိုလုံးနေတဲ့အလုပ်ကိုကိုကိုစိတ်တိုင်းကြအောင်လုပ်ဆောင်စိတ်တိုင်းကြအောင်ရောင်ရဲကျင်နာမှုရှိအောင်စိတ်တွေမွေးဖွားမယ်မဟုတ်လို့ရှိရင်ကိုလုံးနေတဲ့အလုပ်ကိုလည်းစိတ်တိုင်းမကြဘဲနဲ့ဟိုဟာလေးပဲလုပ်ရင်ကောင်း အားစမပြီးပါဘူးဒါလေးပဲလုံရင်ကောင်းဆိုတဲ့ဟိုဆက်ဆက်ဒီဆက်ဆက်စိတ်ရှိသူတွေတတိထားရမယ်ထို့တူပဲကိုလုံနေတဲ့အလုပ်ပေါ်မှာကိုယ့်ရဲ့ကံဟာစိတ်တိုင်းမကြတာမျိုးအားမရတာမျိုးတွေဩဒီလောက်ကတော့ငါနဲ့အကျိုးမပေးပါဘူးနောက်တစ်ခုကိုပြောင်းလုပ်ရင်ကောင်းဆိုတဲ့လုပ်တွေကိုအတတ်နိုင်ဆုံးချော့ပြီးတော့ကိုဟာဘာကိုလုံတင်တယ်လဲလုံတင်တဲ့အရာတစ်ခုခုကိုတေချာလေးရွေးချယ်ပြီးတော့မှာ
ma ba da de. Ama khan kai sa ri atu sin jin ya me. Ngwe ji ne patta la ra be phi phi, niya thai ngin ne patta la ra be phi phi. Atat nai song 1386 khu ne de ma so yin atat nai song dosa ji ra myo ri ho. Jin nat mu ma shi ra myo ri ha. Nga ko ba lo rong su bi lo chi dan tin mi sait lai man ba lout de a ya le di atat nai song gyu sa ya me. Atu ta phyin thin bo jaw cha de a lout de ma atat nai song sin jin ya me.ထင်ပေါ်လို့ကြော်ကြတဲ့အလုပ်တွေဆိုတာအမှုပညာသမားတွေနဲ့ပတ်သက်တာမျိုးတွေဟောထင်ပေါ်အောင်လှုပ်ရှင်တဲ့သူတွေဇွတင်းကြီးထင်ပေါ်နေတာမျိုးတွေအကျုံးပေးမျက်စိရဲ့မြင်အောင်ပြောရရင်တနင်္ဂနွေသားသမီးတွေက1986မှာကံကိုတဆင့်ချင်းစီတိဆောက်ရင်ဘယ်သူကရိုက်ချရိုက်ချပြုတ်မကြအောင်ဒါပေမဲ့လှုပ်ယူတဲ့ကံတွေသူတစ်ပါးပေါ်မှာမဟုတ်မဟုတ်နီလန်နေသူတစ်ပါးပေါ်မှာဟိုရှိတို့ပြီးတော့ဆောင်ရွက်တာမျိုးတွေသူတပားပေါ်မှာကြောမောပြီးလှုပ်တဲ့အလုပ်တွေဆိုရင်ဘလောက်ပဲရောက်ရောက်ပြုတ်ကြတတ်တယ်ရိုက်ချခံရတတ်တယ်လို့အောင်မြင်သွားရင်တောင်ရှိကိုနည်းနည်းလေးပဲရောက်ပြီးတော့ကြာချုံးသွားရင်ပြန်လဲကောက်เสียမှရှိအောင်ညံ့တယ်အဲ့တော့1386ထဲမှာတနင်္ဂနွေသားသမီးတွေကအထူးသဖြင့်တနေရရဆရာသပင်းလေးထဲမှာလွင်နေတနေရရတခုခုကိုလှုပ်ဆောင်တဲ့အခါကြလို့ရှိရင်ဟိုအကွက်ကြော်ပြီးတော့မလှုပ်ဆောင်တင်မဲ့တဆင်ချင်းစီလှုပ်ဆောင်မှသာအောင်မြင်နိုင်တယ်ထို့အတူပဲတနင်္ဂနွေတနင်္ဂနွေရင်တွဲလောက်တာမျိုးလေးတွေအတတ်နိုင်ဆုံးဆင်ကျင်တင်တယ်ဒါပြီးတဲ့အခါလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့ငါဟာလှုပ်ပြီးသလောက်ငါအပေါ်မှာအတိမတ်ပြုခြင်းမခံနာမျိုးငါမိသားစုနဲ့ပတ်သက်ပြီးကိုကခြေစွမ်းပြီးသလောက်ကိုကိုနေရာပေးခြင်းမခံရဘူးဆိုတဲ့တိမ်ငယ်စိတ်တွေများတတ်တဲ့အတွက်ဘာကိုလှုပ်လို့အဖွဲစည်းအသင်းဖွဲ့နဲ့တိုင်ပင်လှုပ်တာမျိုးတူတည်းလှုပ်တာထက်မိသားစုနဲ့တိုင်ပင်ညှိနှိုင်းပြီးလှုပ်တာမျိုးအပေါင်းအသင်းမိတ်ဆွေတွေနဲ့စုယုံပြီးတော့ဆက်တူပေါင်းစုလှုပ်တဲ့အလှုပ်တွေမှာပုံမအားတာကောင်းမွန်ပြီးတော့ထိရောက်စေနိုင်တယ်တို့ရတွင်1986မှာတနင်္ဂနွေတွေဟာတိမ်ငယ်စိတ်အားငယ်စိတ်အမရတဲ့စိတ်တွေကိုအတက်နိုင်ဆုံးမမွေးပဲနဲ့ထားရမယ်။တခုခုကိုလည်းအကောင်းမြင်တဲ့ဝါဒလေးကိုကျင့်ပေးရမယ်။ဩသူကတော့ဒါကြောင့်မလို့ဘူးဒီလိုပါပါဆိုပြီးတော့လုပ်ရမယ်။ဒေါသကိုရှည်တန်းတင်ရင်ရစရာမရှိအောင်ဆုံးရှုံးတတ်တယ်။အထူးသဖြင့်လူငယ်တွေအရှိရေးမှဆိုရင်မိမိရဲ့အိမ်တော်ဖူးစာဘတ်ဟာတနင်္ဂနွေရီတို့တောက်ကြတို့ဆိုရင်အတက်နိုင်ဆုံးနားလဲလွယ်အောင်ကြိုးစားရမယ်။အိမ်အောင်ပြုတ်ဖို့ဆိုရင်နောက်တစ်နှစ်မှသာစဉ်းစားတင်ပြီး1386မှာအတက်နိုင်ဆိုအိမ်အောင်ပြုတ်တာမျိုးစိတ်ဆက်ကြောင်းလမ်းမှုကိစ္စတွေမှာအစီရင်ဆွဲပြီးပြတ်တာမျိုးတွေဖြစ်ရတတ်တဲ့အတွက်အတက်နိုင်ဆုံးစဉ်းကျင်ပေးဖို့လိုတာပေါ့တနင်္လာသားသမီးတွေဟာ1386ခုနှစ်ထဲမှာတိုက်အိမ်ကိုတည်နေတဲ့အတွက်မိတ်ဆွေတို့ဟာဒီနှစ်ထဲမှာစိတ်ထဲမှာငွေရှိကျင်တာထက်ပတ်စံရှိကျင်တာထက်ယာရုလုပ်ငန်းကိုင်ငန်းပိုင်ဆိုင်ကျင်တာထက်ကိုအေးချမ်းမှုကြောင်ရဲမှုကိုလိုချင်နေတယ်စိတ်ထဲမှာဟုတ်လားအဲ့ဒါစိတ်ထဲမှာငါပတ်စံအဆင်ပြေဖို့တည်းမိသားစုနဲ့အေးချမ်းချမ်းနေကျင်လိုက်တာငါငွေရှိတာထက်ကိုမိဘတွေနဲ့ညီကောင်မတွေနဲ့တောခကင်းကင်းလေးနဲ့စားနိုင်ရင်တော်ပြီဆိုတဲ့စိတ်မျိုးတွေလောဘကိုအဆုံးသက်ရန်သူကိုအလံဖြူပြမယ်နှစ်စိတ်ထဲမှာများစွာဖြစ်ရလိမ့်မယ်ဆိုလိုတာကကိုလုံးသမျှကိစ္စတွေမှာမိသားစုကိုတိုင်မြင်ရင်တာမျိုးတွေမိသားစုကကိုယ့်အပေါ်နားလည်မှုမပေးနိုင်တာမျိုးတွေ
ကိုလှုပ်တဲ့အလုပ်တွေမှာအတတ်နိုင်ဆိုအပြိုင်ဆိုင်နေများနေတာမျိုးတွေကြောင့်ကိုကအေးအေးချမ်းချမ်းနေချင်တာမျိုးတွေဖြစ်ပေါ်နေတတ်တယ်။ငါကကအမှုကိစ္စတွေအမွေကိစ္စတွေမဖြစ်တဲ့မိတ်ဆွေများအမှုကိစ္စအမွေကိစ္စတွေတန်လန်းဖြစ်နေတဲ့မိတ်ဆွေတွေအတတ်နိုင်ဆိုလိုတာအထက်ပို့ပြီးတော့စ조사ရုံးကန်ညံ့နေထို့အတူပဲပလိုင်းပေါက်နဲ့ဖားကောက်ရတတ်တယ်။ဒါကြောင့်မလို့ငွေကြေးနဲ့ပတ်သက်လာလို့ရှိရင်လေထင်ပေါ်မှုကြွားဝါမှုရှီးမှုငှားမှုတွေမရှိစေဘဲနဲ့တိုးတိုးတိတ်တိတ်နေတဲ့။တနည်းအားသာသမီးတွေက1986မှာဆိုမိမိဖြစ်လို့ရည်မှန်းချက်တွေဖြစ်ရှင်တဲ့အရာတွေကိုမဖြစ်သေးတာကိုအတတ်နိုင်ဆုံးသူများကိုဖွင့်ပြောလိုက်ရင်အဲ့ဒီအကြံစီဟာပြက်ပြီးတော့ကိုနှစ်ခါထပ်ပို့ပြီးစ조사ရတတ်တယ်။အဲ့တော့တနင်္လာသားသမီးတွေသတိထားမှာဒီ1986ခုနှစ်ထဲမှာဟုတ်တနင်္လာသားသမီးတွေဟာ1986ခုနှစ်ထဲမှာဆိုလို့ရှိရင်ပူတီဘွားကနော်1986ခုနှစ်ထဲမှာဆိုလို့ရှိရင်တော့အတတ်နိုင်ဆုံးမိမိဖြစ်လို့တဲ့အရာဖြစ်ရှင်တဲ့အရာတွေကိုတိုးတိုးတိတ်တိတ်လှုပ်လှုပ်ဝဝနဲ့လှုပ်ဆောင်ရမယ်။သူများကိုပြောခါမှာအဲ့ဒီရဲ့အချက်တွေဟာအားနည်းချက်တွေဖြစ်သွားတတ်တယ်။သူများကိုပြောခါမှာကိုယ့်ကိုအပြိုင်ဆိုင်အတိုက်ခိုက်တွေဖြတ်လို့ဖြတ်စည်းတွေလှုပ်တတ်တယ်။အဲ့ဒါကြောင့်မလို့1986ခုနှစ်တည်းမှာတနင်္လာသားသမီးတွေကမိမိရဲ့ဖြစ်ပေါ်လို့သောအကြံအစီဖြစ်ရှင်တဲ့ဆန္ဒမလို့ဝသေးတဲ့အရာတွေကိုအတတ်နိုင်ဆုံးမိမိရင်ထဲမှာတိုးဝတ်ပြီးစီရင်တိုင်းမှာဒါအပြင်မိသားစုနဲ့ပတ်သက်လို့ပြဿနာကြတာမဆိုင်ဘူးမခိုင်စားနော်ပြဿနာတွေရရစားတွေကခလေးမွေးတာမဆိုင်ဘူးနော်အဲ့တော့အတတ်နိုင်ဆုံးမိမိရင်ထဲမှာထားပြီးတိုးတိုးတိတ်တိတ်လှုပ်ရမယ်အထူးသဖြင့်မြတ်တာရင်းနဲ့ပတ်သက်လာရင်ကိုကပေးသလားကိုအပေါ်မှာအရှိရေးမှာပဲဖြစ်ဖြစ်မိသားစုအိမ်တွေမှာပဲဖြစ်ဖြစ်ကိုကကြည့်သလားကိုပေါ်နားလည်မှုမရှိဘူးငါပေါ်ငါလိုချင်တဲ့ငါရဲ့နားလည်မှုငါလိုချင်တဲ့ဇီမန်းမှုတွေမရှိဘူးဆိုတဲ့တင်ငယ်စိတ်တွေကိုအတတ်နိုင်ဆုံးဖြစ်ပေါ်နေတတ်တဲ့အတွက်ချော့ထားပြတာအကောင်းဆုံးဖြစ်ပါလိမ့်မယ်ကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါကြလို့ရှိရင်အစစ်အမြစ်တို့အကြောတို့ကြောက်ကတ်တို့နဲ့ပတ်သက်တာလေးတွေတိထားပါဆရာတကြံစာရေးထားတဲ့နေ့နဲ့လေးတိပြစီရဒါနောက်ဆရာဗီဒီယိုရိုက်တင်ပေးမယ်เนาะဒါလေးတွေကိုဗီယူဆိုင်ပြီးတော့ဆင်ကျင်းပါသို့တော့ဘာမှဆူဆူဝဝတော့မရှိဘူးရီမန်းချက်တွေကိုစိတ်ထဲမှာထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်1986ထဲမှာအင်္ဂါသားသမီးတွေဟာမိတ်ဆွေလက်ရှိမိတ်ဆွေလုံနေတဲ့အလုပ်ကဘာကိုလုံလို့အစမှာစ조사ရုံးကန်ရတတ်တယ်ဆိုလိုတာကဘာကိုလုံလို့အစမှာသူများလေးလိုတော့ရှောမှုမနေဘူးဆိုလိုတာကဘာကိုဆဆလွယ်ပါတယ်ဆိုတဲ့အရာတွေသူများတို့ကမခက်ခဲပါဘူးဆိုတဲ့အရာတွေတောင်မှနှစ်အစမှာခက်ခဲတတ်တယ်သို့တော်ဘာသူကခက်ခဲပါတယ်ပြောပြောကိုကသာဇွဲလေးတစ်ခုကိုအားပြုလိုက်ကိုကသာစိတ်ထဲမှာဟိုဇွဲနဲ့လုံးလာလေးကိုသာနည်းနည်းလေးအားဆိုင်လိုက်ဒါဆိုရင်မိတ်ဆွေအစမှခက်ခဲပေမဲ့အင်္ဂါတွေဟာအဆုံးသက်ရောက်ရင်အောင်မြင်မှုတွေထိတ်ဆုံးတွေရောက်ရှိလာမှာသို့တော်ဘာလို့လို့ဘာနေသားနဲ့ချင်ချင်တော့မိတ်ဆွေဟာအစမှရှင်ရင်တော့မအောင်မြင်နိုင်ဘူးရေရှည်မှာတော့လှုပ်ဆောင်ကြိုးစားလို့ရတဲ့အတွက်အင်္ဂါသားသမီးတွေက1986မှာဆိုရင်ဇွဲရှိဖို့လိုတယ်စိတ်ရှိဖို့လိုတယ်ဖြင့်မြဲဖို့လိုတယ်ဘာလို့လို့လို့အဲ့တော့ဖင်မမြဲဟိုနာဆက်ဆက်ဒီနာဆက်ဆက်ဆိုရဲအင်္ဂါတွေဂယူဆိုက်ရမယ်။သူများဒါဆိုရင်ကိုကလိုက်ပြီးဒါရာမျိုးထရန်နာကိုလိုက်ပြီးသူများဒါလေးလှုပ်လို့အောင်မြင်တယ်ဆိုကိုကလိုက်လှုပ်တယ်မိတ်ဆွေတွေတေးကြတဲ့အောင်မြင်မှုတွေရမှာမဟုတ်ဘူး။ထောင်ထဲရဲ့ရှိစရာမှာတခုခုကိုလုံမယ်ဆိုရင်ငါဟာစက်ပစ္စည်းနဲ့ပတ်သက်ပြီးလုံမလား။အိမ်ဆိုင်နဲ့ပတ်သက်ပြီးလုံမလား။အမှုပညာတခုခုကိုလုံမလား။သူများထံနှစ်ဆစူးစမ်းဖို့လိုအပ်တယ်။ဒါဆိုရင်မိတ်ဆွေအောင်မြင်သွားမယ်ရောက်ရှိသွားမယ်ဆိုရင်လည်းတခါပဲပြုတ်ကြတော့သူများကရိုက်ချတော့မကြတော့ဘူးအဲ့တော့အင်္ဂါသားသမီးတွေဟာတခုခုဆိုရင်ခေါင်းကြောမာမာနဲ့လှုပ်ပါမယ်တရားပုတယ်ဆရာတယ်အမှန်ပဲအပူလိုင်းဟန်ဖြတ်နေတာနော်အဲ့တော့အင်္ဂါသားသမီးတွေကိုဆရာကအကြံဉာဏ်သုံးသပ်ရရင်1986ထဲမှာဆိုရင်မိတ်ဆွေ
ဘာသာတရားတစ်ခုခုကိုဆယ်ဗုဒ္ဓဘာသာဆိုရင်တော့ကမ္မထာ40တည်းရမိမိကြိုက်နှစ်တက်ရလေးတစ်ခုခုကိုလောက်ပါဥပမာတော့ကိုဟာမဏ္ဍမိုးလေးနဲ့အခါမှာဗတိလေးစိတ်တာလား24ပဋ္ဌာန်လောက်တာများမမေ့ပါနဲ့ဘာသာတရားမေ့ရင်အဖြစ်အနောက်အတိုက်ခိုက်တဲ့အများကြီးဝင်မဲ့နှစ်ဖြစ်တဲ့အတွက်မိတ်ဆွေအနေနဲ့ဘာသာတရားကောင်းမှုမိတ်ဆွေတို့ချမှတ်ထားတဲ့ကိုကိုယုံကြည်သက်ဝင်ထားတဲ့ဘာသာတရားရဲ့ကုသိုလ်ကောင်းမှုအဆုစုလေးလောက်တာမျိုးဖြစ်စေတလားကိုတခါငါနှက်လာအစာလေးမှာတော့ဒီကုသိုလ်လေးလုပ်မယ်ဆိုတဲ့တန်ဋိဌာန်လေးအခုကနေကရှာလို့သတ်မှတ်လိုက်ပါဆရာရဲ့အခု live ကိုကြည့်နေတဲ့အချိန်ကစပြီးတော့ငါအင်္ဂါသသမိပါငါကတော့နှစ်တိုင်းလာတိုင်းကဒီကုသိုလ်လေးတော့လုပ်မယ်ကွာသူမောင်ရင်ဒီဟာလေးတော့အဋိဌာန်လေးတော့လုပ်မယ်ကွာဆိုတဲ့စိတ်လေးတန်ဋိဌာန်လေးရှာလိုက်ပါဒါဆိုရင်မိတ်ဆွေရဲ့အညံ့နေဟာဘယ်မှာလဲညံ့တာဆိုပြီးမေးရတော့အောင်ဇေဆက်တယ်လို့အာတာပြီးကောင်းမွန်လာပါလိမ့်မယ်အဲ့တော့ဆရာအနေနဲ့ပြောချင်တာအင်္ဂါသသမီးတွေဟာဘာကိုလှုပ်လှုပ်ဇွဲရှိပါဘာသာတရားရဲ့လှုပ်ဆောင်မှုကိုယုံကြည်ပါတကုတ္တိတာပါအင်္ဂါတွေမဟုတ်တာလှုပ်တဲ့သူတွေမဟုတ်တာလှုပ်တဲ့သူတွေကိုကျင့်တရားပြည့်ညွန်းတဲ့သူတွေအင်္ဂါသသမီးမိတ်ဆွေတွေဟာသူတစ်ပါးအပေါ်မှာမဟုတ်တာမဟုတ်တာလှုပ်တဲ့သူတွေအကြီးကျယ်ဒုက္ခရောက်မယ်နှစ်ဖြစ်တတ်တဲ့အတွက်ကောင်းမှုမြန်လို့ကောင်းအောင်ကြိုးလို့ကောင်းကြိုးကိုနိုင်ဒီစင်မင်းဆိုတဲ့အတိုင်းပဲအင်္ဂါသသမိတွေက1386ထဲမှာကိုကသာမှန်နေပါစေမိတ်ဆွေဖို့ကံကောင်းမှုတွေအောင်မြင်မှုတွေဟာအစမှချက်ချင်းမရောက်လာရင်တော့တတိကြီးတန်းစီရောက်လာမှာဒါပေမဲ့ကိုသူတစ်ပါးကိုခြာနှင်းလှုပ်ဆောင်တဲ့အလုပ်တွေမှာတော့လုံးဝအကျိုးမပေးတော့အင်္ဂါသသမိမိတ်ဆွေတွေတည်ဖို့လိုအပ်တယ်အဲ့တော့1386ထဲမှာဆိုမဟုတ်တာလို့ရင်မဟုတ်တာဖြစ်မယ်နည်းလို့အကြအပြင်းစရာတို့သုံးသပ်လို့ရတယ်အဲ့တော့အင်္ဂါသသမိမိတ်ဆွေတွေက1386ခုနှစ်ထဲမှာအထူးသဖြင့်မဟုတ်တာလို့ရင်မဟုတ်တာဖြစ်မယ်မကောင်းတာလို့ရင်မကောင်းကျိုးတွေချက်ချင်းတံပြန်တက်ရောက်တက်တဲ့နှစ်ဖြစ်တတ်တဲ့အတွက်အင်္ဂါသသမိမိတ်ဆွေတွေအနေနဲ့မကတီဝါအလင်္ကာလေးဖြစ်တဲ့ကောင်းမှုမြန်လို့ကောင်းအောင်ကြိုးလို့ကောင်းကြိုးကိုနိုင်ဒီစင်မင်းဆိုတဲ့အတိုင်းကောင်းတာလေးတွေကိုတွေးပါကောင်းတာလေးတွေကိုကြံစားပါကောင်းမှုအလီလီကိုလှုပ်ဆောင်ဆောင်ရွက်စဉ်းစားပြီးလှုပ်ဆောင်မှအခက်အခဲတွေရှိရင်တော့ဇွဲနဲ့ဖင်မြဲမှုနဲ့အာတာမှုကိုချိတ်ဆက်ပါဒါဆိုရင်အစမှာဘလောက်ခက်ခဲခက်ခဲအဆုံးတက်ရောက်ရင်အောင်မြင်ခြင်းနဲ့တူတက်ခြင်းတွေရရှိလာမှာအသေးကြပဲဖြစ်တယ်ပြီးတဲ့အခါတိထားမှာအင်္ဂါသသမိတွေကဒီနှစ်မှာငခုပင်ကိုကအင်္ဂါသသမိတွေရဲ့ဇယိုင်းမှာအများနဲ့ဖွဲ့နွယ်ပြီးလောက်တာမျိုးတွေစကားအများကြီးပြောရတဲ့အလုပ်တွေမှာအားနေတယ်ကိုကကြောပူတာခံနိုင်တယ်နားပူတာမခံနိုင်တဲ့မိတ်ဆွေများအများနဲ့စီလျော်တင့်တယ်အောင်နေဖို့တော့လိုအပ်ပါတယ်ပုံမှန်အဖြစ်ဆရာတို့အင်္ဂါတွေရဲ့ဇယိုင်းတွေမှာဟာအများနဲ့တယောက်တည်းအေးအေးဆေးဆေးလှုပ်ရတာမျိုးတယောက်တည်းပင့်ကိုလှုပ်ရတာမျိုးတွေတဦးတည်းတယောက်တည်းအေးအေးဆေးဆေးလှုပ်ရတာများတဲ့အင်္ဂါတွေဒီနှစ်မှာအများနဲ့ပတ်သက်ပြီးတော့သူတစ်ပါးကိုကိုကစတင်ပြုံးပြနိုင်အောင်သူတစ်ပါးကိုနားလည်တတ်အောင်အများနဲ့အဖွဲ့အစည်းနဲ့အတင်းအဖွဲ့နဲ့လူတော်တူအောင်စကားပြောကျွမ်းကျင်မှုစိတ်ဆက်မှုတေချာမှုတွေရရှိအောင်လုပ်ပါငါကောမိမိမှာရှိနေတဲ့ဝက်လုံးတို့အကျင့်တွေသူများကိုဘိုင်းနိုင်ပြောတတ်တဲ့အကျင့်တွေအထူးသဖြင့်တစ်ကျွင်းမဟာဘုံအင်္ဂါဘွားတွေ၆ကျွန်းမဟာဘုအင်္ဂါဘွားတွေအတက်နိုင်ဆုံးတတိထားပါစကားပြောတဲ့အခါမှာကိုကနှုတ်ရဲ့တာယာမှုကိုစောင့်ခြင်းမှာလေ့ကျင့်မှာကိုယ့်ဘက်ကစတင်ပြုံးကြနိုင်ကြိုးစားပါဒါဆိုရင်မိတ်ဆွေအင်္ဂါတွေကောင်းပါတယ်သို့တော့အိမ်တော်ပြုတဲ့အခါမှာလူငယ်တွေအနေနဲ့အရှိရေးမှာဆိုရင်တော့ဗုဒ္ဓဖူးသားသမီးတွေနဲ့ပတ်သက်ပြီးတော့အရှိရေးမှာအတက်နိုင်ဆုံးအိမ်တော်ဒီနှစ်ထဲမှာဗုဒ္ဓဖူးသားသမီးမိမိရဲ့ချစ်သူဖူးစာပါဟာဗုဒ္ဓဖူးသားသမီးတနင်္ဂနွေသားသမီးစနေသားသမီးဆိုရင်တော့အိမ်အောင်မပြုပါသေးနဲ့哦အိမ်အောင်မပြုသေးနဲ့哦နောက်တနှစ်မှာပြုအကြွေမိတ်ဆွေရဲ့အိမ်အောင်ဘက်ဟာဗုဒ္ဓဖူးသားသမီးမဟုတ်ဘူးစနေတနင်္ဂနွေတဦးတယောက်မဟုတ်ခဲ့ရင်တော့ဆရာငနာမင်္ဂလာရက်လာယူလို့ရပါတယ်ကဲကောင်းပြီဒါဆိုရင်အင်္ဂါကတော့ဒီလောက်ဆိုတည်တည်ပြီပေါ့ဗုဒ္ဓဖူးသားသမီးတွေဟာ1386ခုနှစ်ထဲမှာကိုယ်မှာရှိတာကငွေတထောင်ပါဝင်ကျင်ကထင်တာကငွေတသိန်းပိုင်နေတယ်လို့ဘာဖြစ်ဖြစ်ကိုစွတ်ပြီးအထင်ကြီးခံရတတ်တယ်ဗုဒ္ဓဖူးရာဟုသာသမီးတွေဟာထင်ပေါ်မှုကြော်စောမှုတွေများစွာရရှိတတ်တယ်ထို့အတူပဲ
အနုပညာဂျိုဖြစ်တဲ့ဗုဒ္ဓဖူးဂျိုဟာအဓိပတိမှာဖြစ်နေတဲ့အတွက်ကြောင့်မလို့ကိုပါကိုလှုပ်လို့အထူးသဖြင့်ငါကောအနုပညာဝါသနာပါတဲ့သူတွေကံတရားရဲ့အထောက်ပံ့ကိုအများကြီးရရှိတတ်တယ်။ကိုယ့်ရဲ့အလုပ်ဟာအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးလုပ်သလား။အောင်မြင်မှုတွေရရှိတတ်တယ်။ထို့အတူပဲအပြုံးချိုပြင်အိတ်ကတ်ထရေပတ်စံအောင်ရအောင်ယူနိုင်တဲ့စမ်းမျိုးရှိတယ်။သို့တော့နမည်ကြီးထမင်းကမဖြစ်စေနဲ့။နော်အဲ့ဒါကြောင့်1386ခုနှစ်တည်းမှာဆိုရင်ဗုဒ္ဓဘုရားသမီးတွေဟာအစိုးပင်ဖြစ်ပါစေအကောင်းပင်ဖြစ်စေထင်ပေါ်ကြော်ကြားတတ်တယ်။အထူးသဖြင့်ငါကိုကငုံရှိုးနေတဲ့သူတွေတချိန်လုံးကိုကအောင်မြင်အောင်အနုပညာလုပ်ငန်းကိုလုပ်နေတယ်မအောင်မြင်မှုဆိုတဲ့သူတွေအစိုးအကအရေးအတိပကြီးပပုဝေရင်ပေရစံကြံတရုပ်ဆောင်အရေးအကတုခုမှအနုပညာအွန်လိုင်းဆိုရှယ်မီဒီယာဘလော့ဂါအစရှိတဲ့အလုပ်တွေလုပ်ဆောင်တဲ့မိတ်ဆွေများမိတ်ဆွေတို့ရဲ့နှစ်ပါဒီနှစ်ဟာရှေ့တို့ဆောင်ရလုပ်ဆောင်ပါဒါပေမဲ့ကို့မှာတဲလန်ကောင်တစ်ခုတော့ချိနေပါစေဆရာပြောရသေးလားတဲလန်ကောင်ဆိုတာဘာမှမဟုတ်ပဲဗျံပရာတွေလောက်ပြီးနာမည်ကြီးတဲ့အခါကျရင်တက်နှစ်ပဲနောက်နှစ်ထမင်းမစားဘူးမှအဲ့ဒီအခါနာမည်ကြီးထမင်းကဖြစ်တတ်တဲ့အရာကြီးဖြစ်တဲ့အတွက်မိတ်ဆွေအနေနဲ့ကိုဟာထင်ပေါ်ခြင်းနဲ့အမှုပညာသမားဖြစ်ခြင်းနဲ့ရှေ့ကိုရောက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင်ကို့မှာကိုလှုပ်ဆောင်လိုတဲ့ဒဲလန့်တစ်ခုကိုကောင်းကောင်းတက်မြောက်အောင်သင်ယူပါမိတ်ဆွေဟာဗကြီးဆွဲခြင်းအတက်ကိုဝါသနာပါလားအရှိခံကြကြလိလာသင်ယူပါတရှင်းဆိုခြင်းအတက်ကိုဝါသနာပါလားအစိုးတစ်ခုခုကိုပိုင်နိုင်အောင်လေ့လာသင်ယူပါဆရာပြောချင်တဲ့အတိုင်းပဲနားလည်လားကိုဟာလုပ်ငန်းတစ်ခုခုကိုထင်ပေါ်အောင်လုပ်ရှင်တာလားတစ်ခုခုကိုကောင်းကောင်းမွန်မွန်တိတိကျကျလေ့လာသင်ယူပါရေပေါ်စီမလိုက်ပါနဲ့ရေပေါ်စီလိုက်ရင်အောင်မြင်မှုဟာမိတ်ဆွေနဲ့ခဏပဲဥမျက်ဟောင်းမှာမိတ်ဆွေနဲ့ခဏပဲနေပြီးတော့အဝေးကြီးကိုပြေးထွက်သွားတတ်တယ်အဲ့တော့မိတ်ဆွေအနေနဲ့အောင်မြင်မှုကတော့တေချာတဲ့ဗုဒ္ဓဘုရားဥဒသမီးတွေက1986မှာမိတ်ဆွေရဲ့အခန်းရှိကိုအိမ်ဝါကိုစိုက်စိုက်မြတ်မြတ်ကြီးအိမ်ချေတကားကိုဟာကိုလာပြီးတော့အောင်မြင်မှုဆိုတဲ့သူကြီးကမိတ်ဆွေဖို့အောင်မြင်မှုတွေကြော်စောမှုတွေဟာမိတ်ဆွေရဲ့အိမ်ခန်းတကားကိုလာခောက်နေမယ်ဒါပေမဲ့ကိုဟာကို့မှာတိမြဲလောက်တဲ့အောင်မြင်မှုမရှိဘူးဆိုရင်တော့အဲ့ဒီအောင်မြင်မှုကြီးဟာဆွန့်ခါသွားတတ်တယ်။ရွှေပုံအွန်လိုင်းရှော့လုပ်ပါတယ်။အွန်အထယ်လေးလုပ်ငန်းလုပ်ပါတယ်ဆရာဗုဒ္ဓဖူးဟုတ်ပြီ။ဒါဆိုရင်အွန်လိုင်းရှော့လုပ်တဲ့မိတ်ဆွေမတ်ရွှေပုံအနေနဲ့ပေါ့ဥပမာပြရအထယ်လေးလုပ်တယ်ဆိုရင်အထယ်အလေးလုပ်ငန်းလုပ်တဲ့အခါအထယ်အလေးလုပ်တဲ့အခါကိုယ်ယူတဲ့အထယ်အလေးဟာပြင်မနေရလား။အမြဲတမ်းရနိုင်လား။ကို့မှာနာမည်ကြီးပြီးတော့လူတွေဝဲလာမယ်ကို့မှာဟို customer တွေများများရှိလာမယ်ဆိုရင်ကိုအမြဲတမ်းကို့မှာကုန်ကျန်းရှိရလားပြက်တလေအမရေမရသေးလို့ဟဲ့မရသေးဘူးလားဆိုပြီးထက်ဆင့်မင်းနေတာထက်ကို့မှာပုံမှန်စီးစင်းမှုကုန်ကျန်းရှိပြီးတော့လိုအပ်တဲ့ customer တွေပေးလောက်တဲ့အခွင့်အလမ်းရှိရင်နီးအန်ဝန်ရှိမယ်ဆိုအမဟာအောင်မြင်မယ်နှစ်ဖြစ်တယ်အဲ့တော့ဆရာအနေနဲ့ပြောချင်တာဗုဒ္ဓဖူးရာဟုသာသမီတွေဟာထင်ပေါ်မှုကိုအလိုရှိတယ်ဆိုရင်အောင်မြင်အောင်လုပ်ပါတခုခုကိုလုံမယ်ဆိုအရှိခံအောင်တည်တတ်အောင်ကြိုးစားပါပြီးတဲ့အခါဉာဏ်ပညာကိုအသုံးချတဲ့မိတ်ဆွေတွေအောင်မြင်နိုင်ပါတယ်ဒါပေမဲ့အခုဖြစ်မှတွေ့နေရရေပေါ်စီတွေမလိုက်ပါနဲ့အောင်မြင်မှုကတည်နေမြဲပါဘူးအဲ့ဒါလေးတခုမှားခြင်းနဲ့ပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အထူးသဖြင့်လူငယ်တွေမှာအထုကယူဆရမှာဖူးစာဘတ်တွေပေါ်တတ်တယ်ငါကမစွန်ဘူးဆိုတဲ့အပြူကြီးတောင်မှာတန်ပတ်ပေးပြီးတော့မှလဲတတ်တဲ့အပြူကြီးတောင်မှာဒီနှစ်မှာပူဇာဘတ်တွေပေါ်တတ်တယ်ဒါပေမဲ့တစ်ဖက်မှာလဲကောင်းခြင်းနေနဲ့ပူဇာဘတ်ပေါ်တယ်လို့တစ်ဖက်မှာလဲပျက်စီးရွရွမှုတွေများစွာဖြစ်တတ်တယ်ဆိုလိုတာကယာယီပူဇာတွေပေါ်တတ်တယ်အဲ့ဒီတော့ယာယီပူဇာတွေပေါ်တတ်တဲ့အတွက်အိမ်အောင်ပြုမယ်ဆိုရင်ဘဝအတွက်တကယ်ကိုအထောက်အကူဖြစ်ရလားဆိုတာလေးကိုတော့တော့ကမှာတွေးပါအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုဝုံဝုံတိုင်းတိုင်းလက်တလောဝုံတိုင်းဆုံးဖြတ်တာထက်အရှိခံကြကြညံပါပါတွေးခေါ်မှသာအောင်မြင်မယ်တခုတတိထားပါဗုဒ္ဓဘုရားဥဒသမီးတွေဟာဒီနှစ်မှာမိတ်ဆွေဟာငွေရှိလာရင်သူများမြောက်တဲ့အရာလေးတွေကိုအတတ်နိုင်ဆုံးမလုပ်ပါနဲ့သူများအမြောက်လေးတွေသူများမြောက်ပင်ပြောတာတွေ
ဟိုသူများမြောက်ပြီးတာတွေသူများမြောက်ပြီးတာတွေသူများအာကိုမြောက်ပြီးတော့တာကိုကောင်းကောင်းခွဲခြားတတ်ဖို့လိုတယ်ဆိုလိုတာကလူပေါင်းရွေးတဲ့အခါမှာအားလုံးနဲ့တော့ပေါင်းတင်တယ်သို့တော့ကိုအနေနဲ့ဒီလူဟာငါ့အတွက်မိတ်ဆွေစစ်လားဒီလူဟာငါ့အတွက်ကောင်းမှုမူလားဒီလူဟာငါ့ကိုတကယ်အကြံပေးတာလားကိုသာယုံကြည်ပါလူတိုင်းရဲ့စကားကိုမယုံကြည်ပါနဲ့မိတ်ဆွေရဲ့အောင်မြင်မှုကိုတွန်းပို့မှာအများနဲ့ဖြစ်တယ်လို့မိတ်ဆွေရဲ့အားနည်းချက်ကိုထိခိုက်အောင်လုပ်မှာလေမိမိရဲ့အားနည်းချက်ပဲပြီးတဲ့အခါဗုဒ္ဓဘုရားဥဒ္ဒသမီးကဒီ1386မှာဂယုဆိုင်ရမှာကပြပခီးသွားနဲ့ပတ်သက်တာတွေနိုင်ငံခြားပြည်တွင်းပြပခီးသွားနဲ့ပတ်သက်လာလို့ရှိရင်လူယုံမလွယ်ပါနဲ့သူတစ်ပါးအလိမ်ညာခံရတတ်ပါတယ်အတတ်နိုင်ဆုံးနိုင်ငံခြားပြပနေရာထိုင်ခင်းနဲ့ပတ်သက်လာရင်ကိုကိုယ်တိုင်ဥစည်းဥဆောင်လောက်တာထက်တဦးတယောက်ရဲ့အကူအညီကိုရယူပါကိုဟာခရီးဝေးသွားမလားနေဝေးသွားမလားဒါဆိုရင်ကို့မှာအတိမိတ်ဆွေရှိရလားမိသားစုသားချင်းရှိရလားဆရာတို့တစ်ဖက်ကိုယုံပြီးစုံလုံးမကမ်းပါနဲ့ပြီးတဲ့အခါ online social media နဲ့ပတ်သက်ပြီးတော့ငွေတွေအလုံးရင်းနဲ့ဘဝကိုပုံပြီးတော့ရင်းနှီးပြီးလှုပ်တဲ့အလုပ်တွေမှာအကျိုးမပေးပါဘူးပြီးတဲ့အခါအလောင်းကစားပြောပါဂယုဆိုင်ပါအဲ့တော့ဗုဒ္ဓဘုရားဥဒ္ဒသမီးတွေက1386ခုနှစ်တည်းမှာနံပါတ်1ကထင်ပေါ်ကျော်စောမှုတွေရရှိလိုက်မယ်ဒါပေမဲ့ထင်ပေါ်ကျော်စောမှုကိုတည်မြဲသောပညာအရာတစ်ခုကိုရအောင်လေ့လာပါဒါပြီးတဲ့အခါမှာ1386ခုနှစ်တည်းမှာဆိုလို့ရှိရင်မိတ်ဆွေစစ်မိတ်ဆွေမှန်ကိုခေါင်းကြကြနဲ့ရွေးချယ်ပါအောင်မြင်မှုတွေကိုလှုပ်ဆောင်ပါတစ်ချိန်လို့ကိုကကောင်းလာသမျှကိုတစ်ချက်လေးမကောင်းလိုက်တာကမိတ်ဆွေရဲ့ဘဝကိုဝိုင်းဝန်းထိုးနှက်မဲ့သူတည်းမိမိရဲ့ပတ်ဝန်းကျင်ဘေးနားတည်းရှိနေတယ်ဆိုတာကိုတတိမပြတ်ထားပါအလောင်းကစားအပြော်အပါတို့ online social media တစ်ဖက်လူကိုဘဝကိုပုံအောင်မယုံပါနဲ့အိမ်အောင်ပြုတဲ့အခါဖူးစာဘကောင်အဖြစ်ရဲ့အားသိချာရွေးချယ်ပါအိမ်အောင်မှုဖျားတဲ့စီးမြင်စုတ်ထိုးဤသုံးမျိုးချက်မပိုင်နောင်ပညာခတ်သည့်အမျိုးဆိုတဲ့အတိုင်းပဲမိန်းကလေးတွေပို့ကိုယူဆိုင်ပါဆရာတို့လိုတစ္ဆာတရားတန်ဖိုးထားတဲ့ယောက်ျားတွေတော်တော်ရှားတော်ပါပြီကောင်းပြီချက်မိုင်းနဲ့ပတ်သက်လာလို့ရှိရင်တော့လေနဲ့ပတ်သက်တာတွေအစာအိမ် wifi နဲ့ပတ်သက်တာတွေအတတ်နိုင်ဆုံးကိုယူဆိုင်ပေးပါ1386ခုနှစ်ထဲမှာကြာစာပရိသတ်သမီးတွေဟာယာစာအိမ်မှာလာတည်နေတယ်ယာစာဆိုတဲ့သဘောဟာဆက်တစ်ချက်ပြန်ကြည့်အောင်ယာစာဆိုတာမင်းဆိုယာစာဆိုတာယာစာဆိုတာဟာချင်းမင်းထိတ်ဆုံးဥဆောင်မှုဖြစ်တဲ့အတွက်1386ခုနှစ်ထဲမှာဂျာစာပရိသတ်သမီးတွေဟာဘာလုပ်လို့ကိုကိုတိုင်အမိနာမခံဥစည်းဥဆောင်လုပ်ပါသူတစ်ပါးကိုယုံကြည်ရင်နှစ်ခါမောဝတတ်တယ်ကိုကိုတိုင်ဘာကိုလုပ်လို့ဥစည်းဥဆောင်ပြီးတော့ဥဆောင်လုပ်ပါကိုအမိခံလုပ်ပါရဲရဲဝင်းလုပ်ပါငါကလုပ်နေတဲ့အသုတ်တွေဟာကိုအမိခံမလုပ်ထားရင်ငါကရောင်းကွာဆိုပြီးဇတိလုပ်ဆောင်တာမျိုးကိုကိုတိုင်ဝင်ပါပြီးပြောဆိုတာမျိုးလုပ်တဲ့တယ်သူများကိုသူများကိုဒါလေးတော့လှုပ်လိုက်ဆိုတာတွေဟာတခြားတဲ့နှစ်ခါပြန်လှုပ်ရတတ်တယ်เนาะဆရာဒီဇိုင်နာငှားရမလားကောင်းပြီပြခြင်းလိုက်တာလေဆရာသမင်းတွန့်လာလို့အဲ့တော့ဂျာစာပရိသတ်သမီးတွေဟာ1386ခုနှစ်အတွင်းမှာဆိုရင်ဘာကိုလှုပ်တော့ဦးစီးဦးဆောင်လှုပ်ပါမိသားစုကိစ္စအိမ်ကိစ္စလူမှုရေးကိစ္စဦးစီးဦးဆောင်လှုပ်ပါသို့တော့ဘာသာရေးကိစ္စတွေမှာတော့အများနဲ့ဖွဲ့စည်းနဲ့ဦးစီးဦးဆောင်တာမျိုးတွေလုပ်တာမျိုးတွေအတက်နိုင်ဆုံးဘယူဆိုင်ပါနေရာထိုင်ခင်းအိုးအိမ်ချက်မီနဲ့ပတ်သက်လာရင်အလုပ်တစ်ခုကိုလုပ်တဲ့အခါဒီနေရာကမတည်ကြပါဘူးပဲနဲ့ဟိုဒီနေရာထွက်ပြီးဟိုဘက်အလုပ်မှာလုပ်ဖို့အတွက်လှုပ်ဆောင်တာမျိုးတွေဟာလှေနံနှစ်ဖက်မနှင်းပါနဲ့ကြီးစားနှစ်ယောက်မထားပါနဲ့ဘူးပေါ်တယ်လို့ပေါ်တတ်ပါတယ်အလုံးနှစ်ခုကိုတစ်ခုခုကိုတည်တည်ရှာရှာဇောက်ချပြီးတိဆောက်ခါမှသာတော့ခါကြမယ်နှစ်ဖြစ်တယ်ကံရဆိုရင်ကြစာပရိသတ်သမီးတွေဟာမိတ်ဆွေအပေါ်မှာမူတည်နေပြီးတော့ကံကောင်းမှုတွေကိုလည်းတရားရာခိုင်နှုန်းဖန်တီးနိုင်စွာရှိတယ်ပြင်းကြီးရင်လည်းအပြင်းကြီးတယ်လို့ချေမရောက်တင်တာမရောက်ပဲဖြစ်တတ်တဲ့အတွက်1386ခုနှစ်ထဲမှာကြစာပရိသတ်သမီးတွေဟာအလုတ်ကြွေးငွေအကြွေလူအကြွေမထားပါနဲ့လှုပ်เสียရှိတာကိုတခါလဲထိုင်လှုပ်လိုက်ပါအတွေးလွန်တုံဆိုင်မနေပါနဲ့ဒါဆိုရင်အောင်မြင်မှုတွေချစ်တူရောက်ရှိလာလိမ့်မယ်ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်ယာရုတိုးဖို့ထက်လက်ရှိအလုပ်ကိုမြဲအောင်ကြိုးစားဖို့ကပိုလိုတယ်
တပည့်လက်သားသာသမီတွေနဲ့ကြောင်းစိတ်ပန်းလူပန်းဖြစ်ရတတ်တယ်။ထို့အတူပဲနေရာထိုင်ခြင်းအိုးအိမ်ရှံမီဝယ်မယ်ဆိုရင်တော့အတတ်နိုင်ဆုံးဆောက်လက်စအိုးအိမ်ရှံမီတွေမဝယ်ပါနဲ့အမှုကိစ္စဖြစ်နေတဲ့အိုးအိမ်ရှံမီတွေမဝယ်ပါနဲ့အမွေကိစ္စဖြစ်နေတဲ့နေရာထိုင်ခြင်းအိုးအိမ်ရှံမီတွေကိုမဝယ်ပါနဲ့ထို့တူပဲမိမိရဲ့မွေးနေ့မှာစနေနံနေ့ဖြစ်တဲ့အထယ်အလိထီထီဖနက်တွေမဝယ်ပါနဲ့အနက်ရောင်မိုးပြရောင်တွေအတတ်နိုင်ဆုံးဆင့်ကျင်ပေးပါဒါဆိုအောင်မြင်မယ်1386မှာတနင်္ဂနွေသာသမီတွေဟာနဲ့တွဲမလုပ်ပါနဲ့သို့မဟုတ်ရင်တနင်္ဂနွေရက်တွေမှာအတတ်နိုင်ဆုံးတတိထားဆင်ကျင်ပေးပါဒါဆိုရင်ရတယ်ဘဝမှာလုပ်မယ်ဆိုရင်ဗုဒ္ဓဘုရားသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်တာမျိုးဗုဒ္ဓဘုရားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေဟာအကျိုးပေးပါတယ်ငါကူကနှလုံးနဲ့ပတ်သက်တာမျိုးလေးတွေမောရာမျိုးတွေအသက်ရှူကြက်တာမျိုးတွေရင်ဖတ်အောင်တက်တဲ့ဇာစာပရိသသမီးတွေဂယူးဆိုင်ပါယာတိအကူအပြောင်းတွေမှာကျမ်းမာရေးမပေါ့ပါနဲ့ရှေလက်အင်္ကာတွေထိခိုက်ချနာတတ်ပါတယ်သို့တော့လူယုံမလွယ်ပါနဲ့တပည့်လက်သားစရင်စရားတွေနဲ့ပတ်သက်လိုက်စိတ်ထဲမှာကိုကိုတိုင်စစ်ပါကိုကိုတိုင်လှုပ်ဆောင်ပါအဟရာကိုကိုတိုင်ဦးစီးဦးဆောင်လှုပ်ပါတတိထားမှာတခုတော့ရှိတယ်ဂျာစာပတိသသမီးတွေဟာနိုင်ငံခြားကိစ္စတွေခရီးသွားကိစ္စတွေပြည်တွင်းပြည်ပခရီးသွားကိစ္စတွေလုပ်ငန်းလှုပ်ဆောင်တဲ့အခါမှာအဝေးနဲ့ဆက်တူလှုပ်တာတွေမတေချာမရာတဲ့အလုပ်တွေကိုစိတ်ဝင်စားတတ်တယ်အဲ့တော့မတေချာမရာတဲ့အလုပ်တွေဟိုဟိုတီတီတွာလာနေရတဲ့အလုပ်တွေကိုအတတ်နိုင်ဆုံးအားနည်းစေတယ်။ဥပမာငါတို့ဒီအိမ်ဝိုင်းနေရောင်းပြီးနိုင်ငံခြားမှာတွားနေမယ်ဆိုတာမှကြံ့ကြာတာမျိုးလေးတွေဖြစ်တတ်တယ်။ဒီနေရာမှာမပျော်ဘူးကွာဒီအလုပ်ကိုထွက်ပြီးနောက်တစ်လုပ်ကိုလုပ်မယ်ဆိုပြီးတော့ဒီအလုပ်ကနေထွက်ပြီးတော့ဟိုဘက်အလုပ်ကမရသေးဘူးလုပ်ခါမှာထန်းသီးကြွေကိုက်ကြီးနှင်းကိုက်ဖြစ်တတ်တဲ့အတွက်တစ်ဖက်ကဟမ်အော်ယောဟူဟူအော်ယောဟမ်ဆန်ဆရာတခုခုကိုဆုပ်ဆုပ်ကင်ကင်မဖြစ်သေးပဲနဲ့နောက်တစ်ခုကိုမလုံးနဲ့လင်းနာနှစ်ဖက်မနင်းနဲ့မိမနှစ်ယောက်မထားနဲ့ရီစာနှစ်ယောက်မထားနဲ့ပြဿနာဖြစ်တတ်တယ်။ဒါပြီးတဲ့အခါကြာစာပရိသတ်သမီးတွေဟာမိတ်ဆွေကောင်းတွေအပေါင်းအသင်းကောင်းတွေရဲ့အကူအညီကိုရရှိတတ်တယ်။ငကူကမိသားစုကိစ္စအိမ်လူရေးကိစ္စအမွေကိစ္စအမှုကိစ္စဖြစ်နေလားကိုကိုယ်တိုင်ဦးစီးဦးဆောင်ဖြေရှင်းမှာအောင်မြင်မှုတွေရရှိလိမ့်မယ်။အများကိုဥဆောင်လောက်ရတဲ့အလုပ်တွေမှာချစ်တူအားတာပြီးတော့ချစ်တဏံကိုရောက်မယ်သို့တော့နိုင်ငံခြားကိစ္စခရီးသွားကိစ္စပြည်တွင်းပြည်ပခရီးသွားကိစ္စရင်းနေဘာတွေဝယ်တာမျိုးတွေကိုကိုယ်တိုင်မောင်းတာမျိုးတွေမှာအတတ်နိုင်ဆုံးတတိထားဆင်ကျင်ပေးဖို့လိုအပ်တယ်ငွေကြေးနဲ့ပတ်သက်လာရင်ငွေမရှိပါနဲ့ကို့မှာရှိတဲ့ငွေကိုတိုတိုတိတ်တိတ်ထားပါပြီးတဲ့အခါဉာဏ်ပညာကိုအတုံးချတာတော့အတုံးချတာပဲဆန္ဒလိုပေါ့လေလွန်းနဲ့ဘိန်းရှိတဲ့နဲ့အဖြစ်လုံးငါကြုံနေရပြီဆိုတော့ပဲတာရင်းလူတရှင်ရလို့အလဲမလွန်စီနဲ့မဟုတ်တာလို့ရင်မဟုတ်တာဖြစ်မယ်မကောင်းတဲ့အတွေးခေါ်ကိုသူဘာလို့ငါထားလေးကိုတော့သူ့ကိုဂွင်ကြော်လိုက်မှဆိုရင်ခမရအချီကိုမကောင်းတဲ့အဲ့ဒီဂွင်ကြီးကဓာတ်ရိုက်ကိုရောက်လာမှထိတ်ကနေမလို့ရသေးဘူးရောက်လာတတ်တယ်အဲ့တော့ဂျာစာပိသသမီးတွေဟာသူများတက်ဂွင်မကြော်ပါနဲ့ကိုလှုပ်တဲ့အလုပ်တစ်ခုဟာကိုတခုခုကိုလှုပ်မယ်ဆိုရင်တော့ငါသာရောဆိုရဲကိုချင်းစာတရားဂါရာဝောစာနိဒာဝောစာဆိုတဲ့တရားလေးကိုတော့အတတ်နိုင်ဆုံးမွေးထာမှာရတယ်ကိုချင်းစာစိတ်ကိုချင်းစာမှုမရှိလို့ရှိရင်ခမရဘလောက်ပဲတည်မြဲတည်မြဲအောင်မြင်အောင်မြင်ခမရရဲ့အောင်မြင်မှုဟာလောကဒဏ်ရဲ့လေအဝိမာအလုံးကုန်းကောက်စီရရစရာမရှိအောင်ကြာဆုံးတတ်တဲ့အတွက်တတိထားပါအလောင်းကစားအပျော်ပါနဲ့ပတ်သက်လို့အတတ်နိုင်ဆုံးပြယူဆိုင်ပေးပါပြီးတဲ့အခါအတက်ကိုပေါင်းလို့ငါးကိန်းရတဲ့မိတ်ဆွေတွေဒီနှစ်ထဲမှာကြမ်းမာညံ့ပါတယ်ဇလိုတာကဗျာအတက်14နှစ်ဆိုတဲ့မိတ်ဆွေတွေညံ့ပါတယ်အတက်23နှစ်ဆိုတဲ့မိတ်ဆွေတွေကြမ်းမာရေးကယူဆိုင်ပေးပါအတက်32နှစ်ဆိုတဲ့မိတ်ဆွေတွေကြမ်းမာရေးကယူဆိုင်ပေးပါအတက်41နှစ်တို့အတက်14နှစ်တို့အတက်50ဆိုတဲ့မိတ်ဆွေများကြမ်းမာရေးညံ့ပါတယ်အဲ့တော့1386ခုနှစ်ထဲမှာဂျာစာပရိသသမီးတွေအသက်ပေါင်းလို့ပေါင်းခြင်းအသက်ရဲ့ဂဏန်းနံပါတ်နှလုံးပေါင်းခြင်း900တဲ့မိတ်ဆွေများညံ့ပါတယ်အသက်14နှစ်ညံ့မယ်အသက်20နှစ်ညံ့မယ်အသက်32နှစ်ညံ့မယ်
Atta leze ne tanit nyame, atta ngaseri, jama nyata te atwa. Atta nai zo, lazen la raima ngalo bira miu, ngap ho, kudol lo biba, bira ka pada yi apoe si, atin poe ne pata bi pada yi sa nyare, hi, ha, ki sa rima, atta nai yoko yu sa biba. Acho o nao ni, lutin loe ka nyara miu li, atta nai zo, mafshi am sao ma, ho, Takuku, Pia Tata, Sompia Bido Mata, Taku, Loba, Longanaku, Lomezuin, Longan Tiku, Lomezu, Longan Niku, Masatin, the Baneo, Longan Tiku, Dejabi Zausha, Lolo Yabi Suroma, Longan Niku Loba, Hun Lupalequa, Tipalequa, Lina Napan Nendalu, Malosi Bane, Lu, Saga Piogene, Pieca, Jama in Nepatala Lucian, Lina Patadari, Nalone Patadari, Giu Saiba, a two to be a Tanoia Chesa, Chakunitema, Largen Luma Biene. Lajin luma bine, miana kwese dari, malua pe, or kwese gama, lajin lu, de yang dai, yezi gambu, lysure, dime, ala abago, like de jaza rida da miriha, mesu inine, muiganega jolia, sialu, shasholi, kwese like hama, yogi su to ada de, tanguya chesa shoutema ro, jaza rida da mi, mesu imia. Lajin lu, de yang dai, yezi gambu, like pita de, sure, jansiaga talao, pio jajemare. A noun bureaha, Mimi a noun baha, Danella data me. Tomaho, Mimi a noun baha. Danella, Mimi a noun baha, Danella data me, Tomaho. Danengoni data me suino, now Danema, a noun bubo sea, a jambija mare. Tanoia chesa, Shakunitema, Mimi a puza baha, jaza rida me, Danengoni data me, Danella data me, Pieni came suino, now Danema, a noun bubo, Lu a jansiaka, a jambi library. Jesu de Mare, Changjian me a young garo, and yaw, and na yaw. Movia young, what done I so senior beaver. Be there a car. A done I so. Sakaloni pure a karma. Mane ten nine she do pure amulity, a mapa that it dwell. Mesudon in a tongue as she said, Chakunitema, Jazabri, Tatamidio, a jambijan at a cube. Sanago. Take honey. Something was ya, jam, bijamari. Tauja, dada media, taunomia, she said, shapunitema. Dada mi muyasuin on Tauja, dada miha, a tompoa lepidebo. Mimido midazu in edema, a tompoa mababula, dada mile lojenibisu, Tauja, dada mile muibo. Ado gongi. Taunomia, she said, shapunitema, so Tauja, dada media. Atana says, shout out, Dauja Dada Midiha, Pina in a Batalai, Mesu Yapu, Palaupe, then you, Bawadra and Hakadra, a Tauku Gong, Pina Yakamudi, Lila, then you, then eh? Shout this out, I can't leave you on, however. Say, I chaparezo, Say, I chatted enough. Paro disobey. Aro, atan nasa chau au tau jata da miriha, binya yata kukuku, lila ten yu bido bawa adwa jizu bide aka, jizue bide aka, da kukuku ten yu lila ten e. Atan chau se ata tau jata da miriha, tame ye chau si maundi ludanya me kudu gamyu shide. Jane tau jata da miriha ro, Pago lolo, the ure, the yote, loda, ta. Midazune, amiane, sadu, abounding, mesuidin, a time in bido, amicanoba. Aumiabalim. The ure, the yote, geni, losauna, ta. A poesi, a tempoine, losaune, a lodi, ma taujaria. Tonda balim. Longa lode a car, nigo monoma, midazune, a time in lode, a lodi, hapo, mutu, ta, balim. Naguga amu kaisa amui kaisa pchini le tau jari ha dinne ma amu bibya ao kubaka ataya ao sansao nai ma le me. Einao yi wikwa ni de yaru lo nga kai nga matafu tau jari ha naguga yaru lo nga matafu zui nao alolo go yaru lo nga kai nga ne patalu tota la re kwen yane yashi ba le me yaru to chenala yaru ta chenala yashi ba le me oe shami niya thangin ni ha achao amyu miu ne pan san ya tate todu we niya thangin abyang ane abyang shui li di bo la biro ma pan san ya ram yu di chong wa tate shami oe shami sa wa tate alu jiji lu wa tate
ထိုအတူအကြီးအကဲဆရာသမားဆွေမျိုးသားချင်းအမွေအထောက်ပံ့ကောင်းတွေရရှိတတ်တယ်။အရှိရင်းနဲ့ပတ်သက်လာရင်ရီစာမျက်လူငယ်တွေဆိုရင်တော့ရီစာများတတ်တယ်မျက်နှာပွင့်တတ်တယ်ရီစာပွေတတ်တယ်စကြိုက်တော့တော့ဆရာရဲ့သမီးကကြိုက်တာပဲဒါပေမဲ့နောက်မှမကြိုက်တော့ဘူးဆိုသလိုပဲငါတောက်ကြသားသမီးတွေနဲ့ရီစာထားမယ်ဆိုရင်တော့နေငါ့ကိုတကယ်ကြိုက်လို့လားဆိုတာမျိုးမေးဖို့လိုအပ်တာပေါ့အဲ့တော့လူငယ်တွေဆိုအရှိရေးမှဆိုရင်တော့တောက်ကြသားမပြင်းစီရင်တောက်ကြသားသမီးကိုရီစာထားပါသို့တော့တောက်ကြသားသမီးတွေဟာဘာကိုလုတ်လို့ဒီ1386ထဲမှာမိမိအိမ်အောင်ဘတ်ထက်ကိုကိုတိုင်ဦးစီးဦးဆောင်လုတ်ခါမှာမိတ်ဆွေဟာအမျိုးသမီးဖြစ်နေပါစီအောင်တော့အမျိုးသားဖြစ်နေပါစီအောင်တော့စီးပွားရေးလူမှုရေးကိစ္စအရာရာကိစ္စတွေမှာကိုကိုတိုင်ဦးစီးဦးဆောင်လုတ်ရတတ်တယ်ကိုမပိုင်းမပြီးမပြတ်ပဲနဲ့ကိုကိုတိုင်ဦးစီးဦးဆောင်လုတ်မှာဟောငကိုကကိုယ့်ရဲ့အိမ်အောင်ဘတ်ကပြောနေတာဒီငွေကိုပြောနေတာမရဘူးကိုကဟိုင်မျက်နှာလေးပြပြီးအမရဲဘလို့လေးဖြစ်လို့ဆိုပြောလိုက်ရင်အောင်မြင်သွားတာမျိုးလေးဖြစ်တတ်တယ်အဲ့တော့ဆရာအနေနဲ့ပြောချင်တာ1386ခုနှစ်ထဲမှာတောက်ကြသားသမီးတွေဟာမိမိရဲ့မျက်နှာသာပြပြီးကိုကိုတိုင်းနာဦးစီးဦးဆောင်လှုပ်လိုက်ကဲလက်ကြည့်နေတဲ့ 1K တကူအားလုံးမင်္ဂလာပါနော်ဆရာကိုချဲတယောက်ချက်စီလောက်နှိပ်သွားရင်ဆရာလိုရုပ်ချောကြပါစေကဲကောင်းပြီနော်အဲ့တော့ဆရာရဲ့ like ကိုခုမှကြုံရတာဝမ်းသာပါတယ်ကျေးဇူးတင်ပါတယ်အဲ့တော့တောက်ကြသားသမီးတွေဟာเนาะဒီ1386ခုနှစ်ထဲမှာဆိုလို့ရှိရင်အရာရာကိုကိုကဝင်ပါလှုပ်ဆောင်မှုလို့တယ်နည်းနည်းလေးထင်ငေါ်နေတယ်တင်ကိုကိုတိုင်းဥစည်းဥဆောင်ပြီးလှုပ်လိုက်ပါကိုကိုတိုင်းပြောဆိုလိုက်ပါကိုကိုတိုင်းဆောင်ရွက်လိုက်ပါကိုယ့်အမိခံလိုက်ပါပြီးတဲ့အခါ1386မှာမိတ်ဆွေတို့တည်ထားဖို့လိုတာမိတ်ဆွေတို့ဘာကိုလှုပ်လို့အရင်အနည်းကြီးတဲ့အလုပ်တွေကိုပဲလှုပ်လို့စိတ်ကြမကြနဲ့သူများကအရင်နှီးထုတ်ပေးမယ်ကွာငါမင်းကိုတော့မင်းဒါလေးနဲ့လှုပ်မင်းနဲ့အကျိုးပေးတယ်ဒီနေရာလေးကတော့မင်းဟာကံကောင်းစေတယ်မင်းလှုပ်ငါအရင်ထုတ်ပေးမယ်ဆိုရင်တုံဆိုင်မနေနဲ့ရဲရဲဝံ့လှုပ်လိုက်ဆိုလိုချင်တာဗျာခမရရဲ့ကံဟာအဲ့ဒီလိုမျိုးတဦးတယောက်ရဲ့မတိပေးမှုထောင်မပေးမှုစောင့်ကြည့်ပေးမှုပေါင်းဆက်ပေးမှုမှသာထိတ်ကိုရောက်မယ်ကိုကိုတိုင်းအသေးအတန်းကြီးကြုံကြခဲစ조사ရင်တောင်ရောက်တင်တာထပ်ဖို့မရောက်နိုင်ဘူးတို့တော့ကံတရားကမျက်နာကအပွင့်လွန်တဲ့အတွက်အိမ်အောင်မရှိတဲ့မိတ်ဆွေများဟိုစမ်းလဲစုပ်လဲဝင်လက်လဲဝင်တယ်လို့ရီစာအိမ်အောင်လဲကြဖြစ်တတ်တယ်ဒါလေးကိုတော့လူငယ်ဒီမှာကယူဆရမယ်အိမ်အောင်ကြတတ်တယ်မိမရတတ်တယ်ယောက်ျားရတတ်တယ်စမ်းအားအပွင့်လွန်တတ်တယ်အဲ့တော့တောက်ကြတယ်ဆရာငယ်ရှယ်လိုက်ပြီးတဲ့ဒန်ကျေးဇူးတင်ပါတယ်ခင်ဗျာနော်အဲ့တော့ဆရာအနေနဲ့တောက်ကြသားသမီးတွေဒီ1386ခုနှစ်ထဲမှာဆိုလို့ရှိရင်တောက်ကြသားသမီးတွေဟာစံအားလက်အားအင်မတန်ပွင့်တတ်တဲ့အတွက်ကြောင့်မလို့အဲဟိုဘလို့စုပ်လဲဝင်တတ်တယ်လက်လဲဝင်တတ်တယ်လို့သုံးပါမယ်ပေါ့အဲ့တော့ကြားကျင်တဲ့သူတွေကတော့ရာနိုင်ပါတယ်ဒါပေမဲ့ဘဝအတွက်အခုမှစတင်မယ်ဆိုအရှိရဲ့မင်းနဲ့ကိုယ်နဲ့ဘာတွေလဲညာတွေလုပ်နေနဲ့အရှိဆိုတာငွေရှိမှစားတာ ਉਹ ရဆရာကလူငယ်တွေအတွက်ဒီနေရာကနေပဲပြီးခြင်းတယ်ငါ့ဟိုဒီနှစ်ကတော့ဥပမာပေါ့ကိုကတောက်ကြသားသမီးပါတယ်ဆိုရင်လူငယ်ရှင်းရှင်းသွားရင်တော့မဟုတ်ဘဲနဲ့ပြောလိုက်အောင်အသက်25အရွယ်တွေသွားတယ်ကိုကအိမ်အောင်ကြတယ်ပေါ့အိမ်အောင်ရှိပြီးသားဒါပေမဲ့ကြည့်တဲ့ကောင်ကရွေးပြီးတော့ကိုယ်လာကြည့်တတ်တယ်အဲ့တော့ကိုယ့်ရဲ့အိမ်အောင်ဘက်ရဲ့တဝင်းတူမှုရိုးစွမှုဆွဆွဲမှုလေးတွေနည်းနည်းလေးကြုံရတတ်တဲ့ပြဿနာလေးတွေလုပ်ငန်းထဲမှာမိမိရဲ့အိမ်အောင်ဘက်ကသမုတ်တာမျိုးပုတ်ခတ်တာမျိုးလေးတွေကိုတော့အပြစ်လို့ဆိုပွဲရမရှိတော့ညာတတိပြုစီပြုစီရအချက်လေးနဲ့ကိုယ်ဟာစိတ်ရှိရှိနဲ့တော့နားလည်အောင်ရှင်းပြဖို့လိုအပ်တာပေါ့ဘာလို့လဲကိုလုံးသမီးအောင်မြင်နေတဲ့အတွက်ကိုကတစ်ဖက်ကဒါဆိုရင်အိမ်အောင်ဘက်ကလည်းကိုယ့်ရဲ့အရွက်တိုက်ပြီးတစ်ဖက်ကဒါလေးတွေဖြစ်တတ်တဲ့အတွက်တောက်ကြတွေဟာ1386မှာအိမ်အောင်ရေးကိစ္စအရှိရေးကိစ္စတွေမှာလူငယ်တွေဟာတယောက်နဲ့တယောက်တဦးနဲ့တဦးနားလည်မှုရှိမှသာတင့်တော်မယ်အဆင်ပြေမယ်နားလည်မှုမရှိတဲ့အရာလေးတွေဆိုရင်တော့မရဘူးပေါ့သို့တော့1386မှာမိတ်ဆွေဟာကံရဲ့ထောက်ပံ့မှုကကိုကဘာကိုလှုပ်လို့မလှုပ်ပဲအိတ်နေတော့ထမင်းစားရမှာမဟုတ်ဘူးတကယ်လေကိုကနည်းနည်းလေးလှုပ်ရင်တော့အများကြီးကံရဲ့ထောက်ပံ့မှုလူတွေရဲ့အများကြီးတတိထားမှုကိုရဲ့ပြောဆိုမှုတွေဟာသူတစ်ပါးရဲ့နာမှာပီယာတိန်တောင်ဆိုတဲ့အတိုင်းနဝင်ချိုနေတတ်တဲ့အတော့အပြောဆိုနဲ့ပတ်သက်တာတွေဆက်သွေးမှာလှုပ်ဆောင်တဲ့အလုပ်တွေစောက်လို့ရင်းနဲ့ပတ်သက်တာတွေပဲလှုပ်လို့
အကျိုးပေးစေတယ်အားသာစေတယ်သူများပြောလို့မရတဲ့ကိစ္စတွေမှာကိုကိုတိုင်လိုက်လံပြောဆိုဆောင်ရွက်တာမျိုးလေးတွေဟာကံကောင်းစေတယ်အထောက်အကူဖြစ်စေတယ်သို့တော့ကျမ်းမာရေးနဲ့ပတ်သက်လာရင်ဥကောင်းနဲ့ပတ်သက်တာတွေအဖြစ်များတတ်တယ်တကယ်လို့မိတ်ဆွေတောက်ကြတာသမီးတွေဟာကျမ်းမာရေးနဲ့ပတ်သက်ရင်ဥကောင်းနဲ့ပတ်သက်တာတွေခေါင်းမူခေါင်းကြိုက်တာတွေသွေးအားနှဲတာမျိုးလေးတွေတော့အချိန်ကရှိရင်တော့ဂယူဆိုင်ဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလို့တယ်1386မှာပဲတောက်ကြတာသမီးတွေတစ်ချက်ဂယူဆိုင်ရမှာကိုယ့်ရဲ့ကံဟာယုတ်တည်းရညံ့သွားပြီဆိုရင်အဲ့ဒီလိုဖြစ်เสียအကြောင်းမရှိဘူးဒါဆိုရင်မိတ်ဆွေဟာကျမ်းမာရေးအရင်ညံ့နေသလားလုပ်ငန်းလုံးဝအဆင်မပြေဘူးလားဒါဆိုရင်ဂယူဆိုင်ပါမကောင်းတဲ့အတတ်ပညာတွေကံကိုတွေးဖွယ်သွားနိုင်တဲ့စုံအတတ်ပညာမကောင်းတဲ့ပညာအတိုက်ခိုက်တွေနဲ့သူများပြူစားတိုက်ခိုက်ချွေးအောင်ခုမှပြန်သွားရနော်ဆရာဖျားနေရပြောက်သွားတယ်သူများမကောင်းတဲ့အတိုက်ခိုက်တွေဆရာရဲ့တဖေးဖေးနဲ့ဗိုင်းလေးနဲ့တူလာပြီ။သူများအတိုက်ခိုက်တွေမကောင်းတဲ့အတတ်ပညာတွေ၊ဆုံးတိုက်တွေ၊ဓာတ်တိုက်တွေ၊နတ်တိုက်တွေ၊ဓာတ်ပုံပြီးထွင်းတာတွေ၊ဟိုဓာတ်ဒီဓာတ်၊ဟိုရရရဒီအတိုက်တွေတော့ဂိူးဆိုင်မယ်။ဒါပြောမယ်ဗျာ1386မှာအတတ်နိုင်ဆုံးဟိုယုံဒီယုံမလုံးနဲ့။ဘီရင်မေးတယ်ဆိုရင်တော့မိတ်ဆွေရာဆရာငင်နာမေးလား၊ဆရာငင်နာပဲမေးပါ။အရှားဆရာနာမေးလား၊ဟိုကူးတိလို့တိတ်မမေးပါနဲ့။ဆရာများသားတိဖြစ်တတ်တယ်လို့ဟိုနာရရရလေးရှည်လိုက်ဒီနာရေရရလေးရှိလိုက်ဟူနာယုံလိုက်ဒီနာယုံရင်ဆရာများသားသိတတဲ့နှစ်ဖြစ်တယ်အဲ့တော့1386မှာဗုဒ္ဓတောက်ကြသားသမီးတွေဟာတခုခုဆိုရင်ဆရာမများစီနဲ့အယုံကြည်မလွန်ကဲစီနဲ့ဒုက္ခရောက်တတ်တယ်အဲ့ဒါလေးတခုစမှားရင်လည်းမိမိယုံကြည်ရာဘာသာတရားအပေါ်မှာလေးလေးနက်နက်လေးလှုပ်ဆောင်ပါအဆောင်အဖြစ်ဆောင်ကျင်နေဆိုရင်တောက်ကြနံဖြစ်တဲ့တက္ကနတာတို့တီဟိုသားတခုခုနဲ့ရှင်သီဝရိယုတ်လေးထုပြီးတော့ဆောင်းပါဒါဆိုရင်1386မှာတောက်ကြသားသမီးတွေဟာဟောမိတ်ဆွေရဲ့ကံဟာအာတာကောင်းပြီးတိုးတက်လာပါလိမ့်မယ်အဲ့တော့1386ခုနှစ်တည်းမှာစနေသားသမီးတွေဟာယာရုလုပ်ငန်းကိုင်ငန်းနေကြောင်းစိတ်ပန်းလူပန်းနည်းနည်းလေးဖြစ်ရတတ်တယ်စီမင်းစီကအတ္တတွေကြောင့်လောအတ္တတွေကြောင့်ဥပဒေအတ္တတွေကြောင့်လိုက်နာရမယ်ကျင့်ဝတ်အတ္တတွေကြောင့်ဒီနေရာကနေမလှုပ်ရှင်တာမျိုးဒီနေရာမှာမပြောတာမျိုးလေးတွေဖြစ်ရတတ်တယ်ဘိဒါသခင်နဲ့ဟုတ်ကဲ့ပါဒီနေရာမှာလှုပ်ရတာဟိုလေးတွေမပြောတာမျိုးချုပ်ရှယ်မှုတွေကိုကိုဟာမလိုလားပဲနဲ့ဖြစ်နေတတ်တဲ့အတွက်ဒါကြောင့်1380စုမြတ်နိုးနာမည်ခေါ်ပြပါတယ်ဟာငကားရွစနေစားပါတယ်1386ခုနှစ်ထဲမှာစနေသားသမီးတွေဟာငကိုကယာထူးလုပ်ငန်းနဲ့ပတ်သက်ပြီးလုပ်တယ်ဆိုရင်တော့ယာထူးနဲ့ပတ်သက်ပြီးတော့အပြန်ဆိုင်တိုက်ခိုက်လေးတွေများတတ်တယ်ဘာကိုလှုပ်လှုပ်တစ်ဖက်မှာကိုယ့်ကိုလာပြီးတော့ရောက်တဲ့အရာမှာပြန်ဆိုင်သူတွေပေါ်တတ်တယ်တစ်ခုလဲကောင်းတယ်တစ်ခုလဲမကောင်းဘူးကိုကကိုကကိုနေတာပဲသူတို့ကလိုက်ပြိုင်နေတာမျိုးဒီနေရာပြိုင်ဆိုင်မှုများလို့နောက်တနေရာလုံးမယ်ဆိုလဲနောက်တနေရာမှာလိုက်အပြိုင်ဆိုင်နေများနေတက်တယ်အဲ့တော့1386မှာစနေသားသမီးတွေဟာအပြိုင်အဆိုင်နေကိုတော့ကျွန်တော်ကိုထဲရရှိနေတယ်လို့ပဲအပြိုင်ဆိုင်နေကိုတော့အပြိုင်ဆိုင်နေကိုတော့မိတ်ဆွေရဖို့လက်ခံဖို့လိုအပ်တယ်ပြီးတဲ့အခါမိတ်ဆွေဖို့ပြိုင်ဆိုင်ရင်တော့ဘာနဲ့အနိုင်ယူလို့ရလဲဆိုတော့ကိုကျင်းစာတရားနဲ့ဆရာအဘဆရာမင်းတင်ခရဲ့စကားလေးတစ်ခုကိုသတိရလို့လက်ဆောင်ပေးခြင်းတယ်တင်သာအမှန်တရားနဲ့မိတ်ဆွေရွေးချယ်ရတဲ့အခါကြားလို့ရှိရင်အမှန်တရားကိုသာရွေးချယ်ပါမိတ်ဆွေဟာဟုတ်ပါတယ်ဆရာပြောပါတယ်စနေရညံ့ပါတယ်လို့လေးလာနဲ့ငါလာမညံ့နဲ့เนาะနှစ်အစအမှန်တရားနဲ့မိတ်ဆွေရွေးချယ်တဲ့အခါမှာအမှန်တရားကိုသာရွေးချယ်ပါဒါဆိုရင်မိတ်ဆွေရဲ့ကံဟာညံ့သွားစရာအကြောင်းမရှိဘူးကျမ်းမာရေးနဲ့ပတ်သက်ရင်ဂယူဆိုင်ပါစီမင်းစည်းကမ်းနေနဲ့ပတ်သက်တာလေအတတ်နိုင်ဆုံးဂယူဆိုင်ပါစီမင်းစည်းကမ်းဥပဒေကိုကောင်းကောင်းလိုက်နာပါနိုင်ငံတစ်ခုရဲ့တိုင်းပြည်တစ်ခုရဲ့ဒေသတစ်ခုရဲ့မိသားစုတစ်ခုရဲ့နေရာတစ်ခုရဲ့အလုပ်တစ်ခုရဲ့စီမင်းစည်းကမ်းတွေကိုသာလိုက်နာပါဒါလေးတွေဟာမိတ်ဆွေအတွက်
ten show mu pikang pikle me. Tapi lu mama lu naik muthin ya. Kupai lu lu pa, kupai lu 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 le seni datami ye. Tota naik mari. Tijar ya kupai lu lu inang kogo lu lu lapya inta de adua. Kuda miao bida, kulo de lu, kusa de lu me lu dekhu ye. Aneja apa mu? Ada aja tu tiga de adika luar sali de bulu. Mesu epo tanung ya sejak caw ma. Luar de na lu, luar tahu luar de. Kuye, ubah mahu di piaui ku, lengan ku lalu di piaui ya seni ku lo, tua biro, tua tamu, kuih lain, kuye, top lain, kuye ane cedih, kuye lengan jadi ku lomu, ya min lalu do subiro, piaui lain tu lupa dah deh. Aduh, tanah yang sejak caw deh mah seni deh ha, adika apa mah zimye tujuh tabo logo lo, luar tahu luar deh. Aduh, awmian jenai suyen, cuchan cuita. เทียนช่างกามาอย่างไรสรุปแล้วก็ไม่สวยเลิกได้เลิกตะคุบออกมาอัตราดีเลิกตะคุบออกมาปลานี้ตะคุบชาติเนี่ยพี่เด็กค่ะเดลี่ตากันชีเดนเนี่ยสกัดจูท่าเดนเนี่ยบอกงาดีลาหัวดีโดเล่ลงมาส่วนน่าวลาหัวเบียที่สุดเลยสกัดจูเลิกตะคุบก็ช้ากูช้ามาอย่างไรเดลี่ปลานลูกคอมลาท่ากูสกัดจูบอกเดลี่ดาลีก็เราสู้ยังก้าวเนี่ยดาลีก็เราก้าวเนี่ยสูบีดอ ว่าพี่ตัวเนี่ยพี่เอ๋ค่ะสนิทอาจจะมีไม่สวยมั้ยก็ยุ่งใส่ป่ะตะคุบเอ้ยยี่จีเดียร์อะไรไม่สวยแล้วสิเล่าหนี้เดี๋ยวเล่ามาโกโก้ก็เปลี่ยนจีไรป่ะงาอะคุเล่าหนี้เดี๋ยวเล่ากันงาเนี่ยเอเซียนพี่เอ๋ล่ะพี่เดี๋ยวสั่งเล่าป่ะประมาณพี่บุไม่พี่บุทิ้งเอาเลยสูไม่สวยมั้ยน่าวเอเจนซี่สิล่ะที่เล่ากันเนี่ยยี่จีพี่เอาไม่เล่าเลยยี่จีอ่ะพี่เอาเลยอะคุพี่เอาเล่าเลยป่ะ เสียเพียงชนะดีละสันนิษฐานมีดีบ้างและชีไม่สวยกว่าไม่สวยเปลี่ยนจีไรบ้างกูเล่าหนี้เดียวกูด้วยเสียงเบี้ยละกูหนี้เรื่องนี้อะกูเล่าเดียวกูอ่ะเสียงมันพี่บุคักแค่หนี้เดียวงั้นยังตัวบุจังสิชิดมั้ยเยี่ยยี่สองพี่ไรบ้ามาตุยวีตงไซนี้เสียมาชิบุพี่เอาเทนเดย์หนี้เนี่ยมาพี่นายสุรุตระก็มาพี่บุสุรุพี่หนี้เดียวเสียงพี่หนี้เดียวเต้นเต้นหนี้เดียวส่วนพามามาพี่บุแต่เมื่อกูเล่าหนี้เดียวกูและชีก็เสียงมันพี่บุคักแค่หนี้เดียว ทีนี้ยามาเล่าเนี่ยเสียงมันพี่หูเสียงมันพี่หูสุดเลยเจ้าของเปล่าไรบ้างเล่าไรบ้างอากูอ่ะเปล่าเนี่ยส่งเพื่อเช่าช่ายามากูท่านนู้นอยากเช่าเช่ามาสันนิษฐานมีดีฮะต้องใช้มันเองเนี่ยต้องใช้เนี่ยไม่สวยอ่ะพูแต่ย้อนเส้นอันนี้ด้วยบิดอแต่ย้อนเส้นนี้ด้วยแกวิไม่สุดเลยเพี้ยแต่เด็ดด้วยตะคุกุกุส่งเพื่อเด็กข้ามาอากูอ่ะเปล่าอ่ะเปล่าอันเล็บเชี่ยมากูมาสู้ยังมาเนี่ยถ้าเสียงมันพี่ดูเรื่อยตุเรียตัวเปล่าไรบ
kamaniwane. Assembi on kuku sofia chama laiba. Aga yu lashi assembi ni de tu diaro. Sabido ten dema. Palo ten de yamale. Badi say de a dataniness ten dema. Siai badiga wajano. Palo badimu say yamale. Badiga balu badimu say yamale. Say dene. Palo badimu le. Gongo kubare mama. Kona kum yaudo. Badigo say ba. ตัมมาตัมพุทโธตัมมาตัมพุทโธสุดอปฏิโยสิกบาตัมมาตัมอมุโกวิสสาสรณะตมันโนตุกะโตโลกวิตุติเนตองเลงาชอกคนตุกะโตโลกวิตุสุดอปฏิโยสิกบาเนาะถ่องต้องเนี่ยชิเซชอกคุณเนี่ยแท้มาคุณะคุไม่เอาตัวตุกะโตโลกวิตุ เนาะตุกะดอลอกาวิตุဆိုတော့ပတိကိုစိတ်ပါเนาะဟုတ်ပါတယ်လောကဝိတုပါဟုတ်ပါတယ်ตุกะดอตุกะดอလေးပါထည့်ပြီးပါเนาะတောက်ကြနံလေးနဲ့စားစေချင်ပါတယ်ထောင်းသုံးရဲ့86ထဲမှာစွဲမြဲပြီးပတိစိတ်ချင်နေဆိုရင်ဇာတို့ตุกะดอလောကဝိတုဆိုတော့ပတိကိုစိတ်ပါ
ပြောဆိုသည်များမှာအမှန်တရားစီကိုသာပြောတော်မြတ်စွာဘုရားမဟုတ်မှမှတ်တာကိုလုံးဝမပြောဘူးအမှန်တရားတွေကိုသာလမ်းညွှန်ပြတာတော်မူတော်မြတ်စွာဘုရားပြီးတဲ့အခါလူမင်းနမင်းမြမမင်းတို့ရဲ့ယုံကြည်ကိုးကွယ်ရာအထူးဖြစ်တော်မူတော်မြတ်စွာဘုရားဆိုတဲ့အဓိပ္ပာယ်ရပါတယ်နော်အဲ့တော့ဆရာတို့ဟိုလောကကရင်ုံတခွင်ကိုကုံစင်ခပင်းမကြံကျွင့်အောင်အလင်းထင်ပေါ်တည်မြင်တော်မူသောဆိုတာလေဘနပလဲတဲ့မိတ်ဆွေပတိစိတ်တဲ့အခါအပတ်ရီထက်စိတ်ပတိဖြစ်အောင်စိတ်ပါပတိကတော့ပတ်တာပဲလက်နဲ့ထက်ပတ်ပတ်လက်နဲ့ထက်ပတ်ပတ်ရတယ်ဘာပဲမဲ့ဂုံတော်ပတိကဘာဆရာကြီးကျွန်တော်ဟာအရှာဒါလေးကိုတော့ကြိုက်ပါတယ်ကျွန်တော်ဒါလေးကိုတော့ဆွမ်းနာညမာလေးမှန်တယ်နော်ဟိုအခုမှန်တယ်တတ္တာဒီဝမနုတန်တန်ဆိုတော့ဟိုလူမင်းနဲ့တတ္တာဒီဝမနုတန်တန်လူတွေအပေါ်မှာဟိုဆရာတို့လောကမှာရှိတဲ့လူတွေအပေါ်မှာမြတ်မေတ္တာအရေးမှာကြီးမားတော်မူသောမြတ်စွာဘုရားလို့ဒီလိုလဲအထိပ္ပယ်ရတယ်သို့တော့မိမိကြိုက်ရလေးစိတ်ပါနော်ဆရာပြောချင်တဲ့အထိပ္ပယ်ကမိတ်ဆွေရတတ္တာဒီဝမနုတန်တန်မဲစိတ်စိတ်သူကတော့လောကဝိတုကိုပဲစိတ်စိတ်အနုတ္တသောပုရိတာဓမ္မတာရထိကိုပဲစိတ်စိတ်ဂုံတော်၉ပါးရဲ့ပတိလေးကိုစိတ်ပါစိတ်တဲ့အခါမှာအပတ်ရေဘလောက်ဆိုတာထက်စိတ်ပတိဖြစ်အောင်စိတ်ပါအရဟံစိတ်တဲ့အခါမှာအရဟံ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 ဆိုဖုန်ကြီးပဋ္ဌာန်းညွတ်နေတယ်လို့စိတ်ရင်မဖြစ်ပါဘူးကုသမရပါဘူးအဲ့တော့အရဟံဆိုတဲ့မြတ်စွာဘုရားရဲ့ဂုံတော်လေးတွေကိုအာယုံလေးတွေမှာညွတ်မှုပြုဆိုဟောဘာဖြစ်လဲဗျာဆရာပြောတဲ့နီလန်းလေးစိတ်ပြီးတော့ခမရတို့တွေဟိုအာယုံစိတ်အာယုံအရန်တက်ပြီးဇန်တမာဘတ်တွေရလို့လေပေါ်ပြန်ပြီးဝိဆာကြီးပြီးဖြစ်တော့လဲဆရာလာမှမှာပေါ့ဘာဖြစ်တုံးတော့အဲ့တော့စိတ်ဆိုရက်စိတ်တာရှင်စောဖရာဟောဆိုတဲ့အတိုင်းစိတ်ကသာအဓိကဖြစ်တဲ့အတွက်စိတ်ဆန္ဒကိုသာယုံကြည်ကိုးကွယ်ရာဖြစ်နေစိတ်ပါဘာသာတစ်ခုဆိုတာတိုင်းပြည်တစ်ပြည်နိုင်ငံတစ်ခုရဲ့ကျင့်ကြံမှုတစ်ခုကိုထိမ့်သိမ့်ထားတဲ့သဘောလေးဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့ပြောချင်ပါတယ်ဘာကိုစိတ်စိတ်ကောင်းကျိုးဖြစ်အောင်လုပ်ပါစိတ်ကိုကြည်လင်အောင်လုပ်ပါစနေသားသမီးတွေဟာ1386ထဲမှာဆိုရင်ကိုပိုင်လှုပ်လှုပ်ရှင်တဲ့သူတွေကိုပိုင်ဆိုင်ဖွင့်ရှင်တဲ့သူတွေနော်ကိုပိုင်ဆိုင်ဖွင့်ရှင်တဲ့သူတွေကိုပိုင်အလုပ်ကိုလှုပ်ဆောင်လုပ်တဲ့မိတ်ဆွေများသူနဲ့ကြည်ကောင်းတယ်ဆိုပါပြီတော့ဝင်းသူတင်စားဆရာပါပြောအောင်ကျန်နားမလဲလို့အဲ့တော့ကိုပိုင်လုပ်ငန်းလှုပ်ချအောင်လို့လေသူနဲ့ကြည်ကောင်းတယ်ဆိုလို့လေဆရာကိုဆရာချက်တယ်နော်ဆိုတော့ကိုပိုင်ဆိုင်ဖွင့်လို့တဲ့သူတွေကိုပိုင်လုပ်ငန်းလှုပ်လို့တဲ့သူတွေစတင်လှုပ်ဆောင်လို့တဲ့စနေသားသမီးများလှုပ်ဆောင်လို့ရပါတယ်လက်ရှိမှာအဆင်မပြေတဲ့သူတွေအပြောင်းအလဲလှုပ်ရမှာကိုမဆိုးရိမ်နဲ့မကြောက်ရွံ့နဲ့အဆင်ပြေလာလိမ့်မယ်